မောင်မဲပြီးကြောက်မက်ဖွယ်ကောင်းတဲ့အခန်းတစ်ခုထဲမှာကင်မရာတစ်လုံးကအလုတ်လုံနေပါတယ်လယ်ဘင်းမှာတန်ကွင်းစွတ်ထားတဲ့ဂျက်ခါသွေးအိုင်ထဲမှာငိုကြွေးနေပြီးတစ်ဖက်ကအတန်ရှင်ကတော့သူဂိမ်းနိုင်သွားတဲ့အတွက်ဂုဏ်ပြုစကားဆိုနေပါတယ်ဂိမ်းပြီးရင်အိမ်ပြန်ရမယ်လို့ကတိပေးထားပေမဲ့အခုတော့နောက်ဆုံးအဆင့်ကြံသေးတယ်ဆိုပြီးတက်တာသုံးလုံးထွက်လာပါတယ်ဂျက်ကတက်တာတစ်လုံးကိုကျိုးဆွဲဖွင့်လိုက်တဲ့အခါရှာကန်တနက်တစ်လက်ထွက်လာပြီးအတန်ရှင်ကဂျက်ကိုကျေးဇူးတင်စကားဆိုရင်းအယုတ်လေးကိုကျိုးဆွဲပြီးတနက်မောင်းဖြုတ်လိုက်ရဂျိတ်တယောက်ပွဲချင်းပြီးတေဆုံးသွားခဲ့ပါတယ်။တစ်ဖက်မှာတော့တငယ်ချင်းလေးယောက်ဟာနွေရာသီပန်းဖြေအိမ်လေးတစ်ခုကိုရောက်လာကြပါတယ်။အဲ့ဒီအိမ်ဟာ James ရဲ့ဦးလေးပိုင်တာဖြစ်ပြီးဦးလေးဖြစ်သူဟာစီးပွားရေးပြက်ကတ်ကြောင့်ကိုအဆုံးစီရင်သွားခဲ့တာပါ။နတဲ့ရဲ့မွေးနေ့ကိုဂုဏ်ပြုဖို့သူတို့တစ်နေ့လုံးပျော်ပျော်ပါးပါးဖြတ်တန်းခဲ့ကြပါတယ်။ညနေရောက်တော့ Trother Dare ဂိမ်းကစားကြရင် James က Melissa ကိုAnita ကိုနမ်းဖို့ခိုင်းပါတယ်။ Melissa ကညင်းပေမဲ့နောက်ဆုံးမှာတော့ခဏတာနမ်းလိုက်ကြပါတယ်။ဒါပေမဲ့ James က Melissa ကိုထပ်နမ်းဖို့ကြိုးစားတဲ့အခါမှာတော့သူမကတွန်းထုတ်လိုက်လို့ James တယောက်ဒေါသထွက်သွားပါတယ်။ရုတ်တရက်အပြင်ကထူးဆန်းတဲ့အတန်တွေကြောင့်အားလုံးလန့်သွားကြပါတယ်။ James ကမိဖို့ချောင်းသုံးတန်ချောင်းကိုကင်ပြီးအပြင်ထွက်စစ်ဆေးတဲ့အခါအပင်တွေကြားထဲမှာကင်မရာတစ်လုံးနဲ့တိတ်ခွေတစ်ခုကိုတွေ့ရှိခဲ့ပါတယ်။အဲ့ဒီတိတ်ခွေကိုကြည့်ဖို့လုပ်ရင်းတငယ်ချင်းတွေကြားစကားများကြရာကနေ Anita ကတိတ်ခွေကိုဖျက်ဆီးပစ်လိုက်ပါတယ်။ဒေါသထွက်သွားတဲ့ James က Anita ရဲ့ဖျားနာနေတဲ့အမေကိုပါဆဲဆိုပြီးအားလုံးကိုအိမ်ကနေနှင်ထုတ်လိုက်ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲလူသက်သမားတစ်ယောက်ဟာအိမ်ထဲကိုတိတ်တဆိတ်ရောက်ရှိနေပါပြီ။ James တယောက်ရေချိုးနေတော့ Melissa ကဝင်လာပြီးစနောက်ခဲ့ပါသေးတယ်။မတ်တို့ကတော့အခန်းထဲမှာအမိုက်သိမ်းနေတော့မှောင်ရိပ်ထဲကအရေးတစ်ခုကိုမမြင်လိုက်မိပါဘူး။ခဏအကြာမှာတော့မတ်တို့ဟာအပေါ်ထပ်မှာတတိလစ်နေတဲ့ Anita နဲ့ Melissa တို့ကိုတွေ့လိုက်ရပါတယ်။သူ James ကိုအော်ခေါ်ပေမဲ့နောက်ကနေလူတစ်ယောက်ကဆေးထိုးအပ်နဲ့ထိုးလိုက်တာကြောင့်ထွက်ပြေးရင်းအပြင်ဘက်မှာတတိလစ်သွားခဲ့ပါတယ်။သူတို့တငယ်ချင်းလေးယောက်ပြန်နိုးလာတဲ့အခါမှာတော့နေရန်မှာတန်ကြိုးတွေနဲ့ချီနှောင်ခံထားရပြီးကင်မရာတွေရှေ့ရောက်နေပါပြီးမျက်နှာဖုံးစွပ်ထားတဲ့ Barry လို့ခေါ်တဲ့ Game Season တင်ဆက်သူပေါ်လာပါတယ်။သူကသူတို့ရဲ့ကိုရေးကိုတာအချက်လက်တွေကိုအကုန်သိနေပြီး Rock Paper Scissors Game ကိုကစားခိုင်းပါတယ်။ Game ရှုံးတဲ့သူတွေကို Barry ကရက်ဆက်နှိပ်စက်ပါတော့တယ်။ Melissa ရဲ့ပါးစပ်ကိုဓာတ်နဲ့လှီးတယ်မတ်တို့ကိုကြောက်ခဲနဲ့ထုတယ်။ James ရဲ့လက်ချောင်းကိုဖျက်ပစ်လိုက်ပြီး Anita ကိုတော့တန်ကြိုးနဲ့ဆွဲဆောင်ပြီးတတိလစ်အောင်လုပ်လိုက်ပါတယ်။နောက်တစ်ဆင့်မှာတော့သူတို့ကျူးလွန်ခဲ့မှုတဲ့အဆိုးဆုံးအဖြစ်တွေကိုဝန်ခံခိုင်းပါတယ်။ James ကကားတိုက်မှုဖြစ်ပြီးလူတစ်ယောက်ကိုမကယ်ဘဲထားခဲ့တဲ့အကြောင်းAnita ကသူမအမေခွဲစိတ်ဖို့အတွက်အရွယ်ရောက်ပြီးသူတွေကြည့်တဲ့ website မှာအလုပ်လုပ်ခဲ့တဲ့အကြောင်း Mark က online ကနေလူတွေကိုလိမ်လည်ခဲ့တဲ့အကြောင်းနဲ့ Melissa ကခွေးတွေကိုတိုက်ခိုက်ခိုင်းတဲ့ဝိုင်းတွေစီရောင်းစားခဲ့တဲ့အကြောင်းတွေပေါ်ထွက်လာပါတယ်။ဒါတင်မကသေးပဲ Barry ဟာရက်ဆက်တဲ့ဂိမ်းတွေကိုစက်ကစားခိုင်းပါတယ်။ Melissa ဟာဓာတ်ပုံတွေကမြို့မီတွေကိုမှားပြောမိလို့မျက်လုံးကိုအပ်နဲ့ထိုးဖောက်ခံလိုက်ရပါတယ်။နောက်ပြီး Anita ကိုမတ်တို့ရဲ့နေရွက်ကိုလွန်ပူနဲ့ဖောက်ခိုင်းပါတယ်။နောက်ဆုံးမှာတော့ Wild Card ဆိုတဲ့ဂိမ်းမှာ Melissa ရှုံးနိမ့်သွားပြီး Hydraulic Press စက်ကြီးနဲ့ခေါင်းကိုဖိချေအသက်ခံလိုက်ရပါတယ်။ Barry ဟာသူ့ရဲ့မျက်နှာဖုံးကိုချွတ်လိုက်တဲ့အခါသူ့မျက်နှာမှာလည်း Melissa လိုပဲပါးစပ်နားမှာအမာရွတ်တွေရှိနေတာကိုတွေ့ရပါတယ်။အမှန်တော့ Anita ဟာအရင်က Barry ရဲ့ Game Show မှာအလုပ်လုပ်ခဲ့ပူတာပါ။အဲ့ဒီတုန်းက Barry ဟာအလွဲသုံးစားမှုတွေနဲ့ဆွဆွဲခံရပြီးအလုပ်ပြုတ်သွားခဲ့ရတာဖြစ်ပြီး Anita ဟာလည်းအဲ့ဒီတိုင်ချက်မှာပါဝင်ခဲ့သူပါ။ Barry က James ကိုလည်းတပ်ပစ်လိုက်ပြီး Anita ကိုတော့မတ်တို့ရဲ့ဘိုက်ထဲကတော့ကိုထုတ်ခိုင်းပါတယ်။ဒါပေမဲ့မတ်တို့က Anita ကိုချစ်တဲ့စိတ်နဲ့သူမလွတ်မြောက်ဖို့အတွက်ကိုအဆုံးစီရင်သွားခဲ့ပါတယ်။ Anita တယောက်တည်းကြံရှိချိန်မှာ Mary ကနောက်ဆုံးဂိမ်းတစ်ခုကစားခိုင်းပါတယ်။တစ်တာထဲမှာမွေးနေ့ကိတ်တစ်ခုရှိနေပြီး Mary ကမွေးနေ့သချင်းဆိုပေးနေတော့ Anita ကသူ့ကိုကပ်ပြားနဲ့လှီးပြီးထွက်ပြေးပါတယ်။ဒါပေမဲ့အပြင်ရောက်ခါနီးမှာ Barry ကလျှက်စစ်နဲ့တို့ပြီးသူမကိုပြန်ဖမ်းဆွဲသွားပါတယ်။ Barry ကသူမရဲ့မျက်နှာကိုကိတ်မုန့်နဲ့ဖိပစ်လိုက်ပါတယ်။အစာပိုင်းမှာတော့ဘာမှမဖြစ်ဘူးထင်ရပေမဲ့ကိတ်မုန့်ထဲမှာပါတဲ့အဆိပ်တောက်တွေကြောင့်Anita ရဲ့မျက်နှာဟာလောင်ကျွမ်းလာပြီးနောက်ဆုံးမှာတော့လမ်းမထက်မှာပဲရက်ဆက်တေဆုံးသွားခဲ့ပါတယ်။ဗီဒီယိုရဲ့နောက်ဆုံးမှာတော့ Barry ဟာတကယ်တမ်းအပြစ်ရှိတဲ့ talk show တစ်ယောက်ကိုတပ်ဖြတ်နေတဲ့မြင်ကွင်းနဲ့အတူဇက်သိမ်းသွားပါတော့တယ်။အခုလိုစိတ်ဝင်စားစရာကောင်းတဲ့ရုပ်ရှင် recap လေးတွေကိုဆက်ကြည့်ချင်ရင်တော့ subscribe လုပ်ထားပြီး notification လေးနှိပ်ထားပေးကြပါဦးနော်။ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။